တတ်ရှိမိတ်ဆွေများကိုမင်္ဂလာတုခဖြာဖြာနဲ့ပြည့်ဝကြပါစေလို့နှုတ်ခွန်းဆက်သက်လိုက်ပါတယ်ရှင်။တောတတ်ရှိများရှင်။ခရစ်တပြည့်2015ခုနှစ်ဧပြီလ15ရက်မြန်မာတက္ကသိုလ်1386ခုနှစ်နှောင်းတကူလဆုံ12ရက်ဘုတ်တကူညောင်းနေချင်းအတန်းမြန်မာအစီအစဉ်များကိုစတင်ပြန်လို့ရပါတယ်ရှင်။ရှင်များခင်ဗျာညဉ့်လင်းချင်းအတန်မြန်မာအစီအစဉ်ကိုနေ့စဉ်နက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာ kHz 965ညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာ kHz 15215မှအတန်လွင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမူမသားဖွေရတမချန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင် I don't know ee time in bed I don't know ee ago shin I don't know ee la kai swae yue lan pya du Tota shin mya twet mingla shi daw ni yet yet phit si bu di ni twet mingla mo a si sin a phit thawra phaya thakin go mait set pe pya de di ni twet khon a yu ya tama chan sa a ro kaba u chan khan ji ti a ngae ni phit par le phaya thakin win nyin daw di ye myet na pyin paw ma lou sha daw mu i kaba u chan mai ya phan sin yin pon wut thu ye a sa u go ပေါ်ပြတဲ့ကျမ်းပိုင်းဖြစ်ပါတယ်။ဖန်ဆင်းခြင်းခံရတဲ့အရာခတ်သိမ်းဟာဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုဒီကျမ်းပိုင်းမှာတွေ့ရပါလိမ့်မယ်။ဒီကဘာကြီးဟာအစင်းသဏ္ဍာန်မရှိလွတ်လပ်လဟာဖြစ်နေတဲ့အချိန်မှာဖျားသခင်အတန်ရှင်သောဝိညာဉ်တော်ဟာရေမျက်နှာပြင်ပေါ်မှာလှုပ်ရှားတော်မူပါတယ်လို့ကျမ်းစာပေါ်ပြပါတယ်။ဖျားသခင်ရဲ့ဝိညာဉ်တော်ဆိုတဲ့နေရာမှာတန်ရှင်သောဝိညာဉ်တော်ဖြစ်ပါတယ်။သုံးပါးမြောက်ဖျားသခင်ရဲ့ဇာတိတော်ဖြစ်ကိုလဲဆိုတာဒီတန်ရှင်သောဝိညာဉ်တော်ဟာဖျားစာတိဖြစ်ပြီးတော့ဖန်ဆင်းခြင်းနဲ့ရွေးနှုတ်ကဲတင်ခြင်းအလုပ်တွေမှာလည်းတည်ရှိနေတယ်ပါဝင်နေတယ်ဆိုတာကိုတွေ့ရပါတယ်။ဒါကြောင့်မို့တန်ရှင်သောဝိညာဉ်တော်တက်ရောက်တဲ့အတွက်ကြောင့်လူတိုင်းဟာထာဝရဘုရားသခင်ရဲ့စုကျေးဇူးဖြင့်လက်ခံရရှိနိုင်ပါတယ်။ကျွန်တော်တို့ဟာတန်ရှင်သောဝိညာဉ်တော်ရယူခံစားတဲ့အချိန်မှာကျွန်တော်တို့ဘုရားသခင်အတွက်အလုပ်မြောက်များစွာလုပ်နိုင်ပါတယ်။ကျွန်တော်တို့လုပ်တဲ့အလုပ်အကိုင်းဒီပုံမှာလည်းဘုရားရှင်ကမှစတော်မူဖို့ဂရုတော်ထားပါတယ်။ဒီတန်ရှင်သောဝိညာဉ်တော်ကျွန်တော်တောင်းလျှောက်ဖို့လည်းဘုရားသခင်ကကျွန်တော်တို့အတိပေးပါတယ်ထိုမှတပါငါတို့မတတ်နိုင်သောအရာမှာဝိညာဉ်တော်သည်မစတော်မူ၏ငါတို့သည်ဆုတောင်းသင့်သည့်အတိုင်းအဘယ်စုကိုတောင်းရမည်ဟုမသိကြတို့ရာတွင်ငါတို့ဆုတောင်းခြင်းအမှုကိုနှုတ်မမွဲ့နိုင်သောညီးတွားခြင်းအဖြစ်ဝိညာဉ်တော်သည်ဆောင်မတော်မူ၏တန်ရှင်းသောဝိညာဉ်တော်ဟာကျွန်တော်တို့ကိုကူညီဆောင်မဖို့ရန်အတွက်တာဝန်ယူထားပါတယ်ဒီပြင်ဒီတန်ရှင်းသောဝိညာဉ်တော်ဟာကျွန်တော်တို့ကိုဆုံးမပဲ့ပြင်သွန်သင်နဲ့တာဝန်လဲယူထားတာတွေ့ရပါတယ်။ဒီပြင်ဒီတန်ရှင်သောဝိညာဉ်တော်ဟာကျွန်တော်ကိုထာဝရဘုရားသခင်နှုတ်ကပတ်တော်ကိုပို့ပြီးတော့သိရှိနားလည်စေဖို့ရန်အတွက်ကျွန်တော်ကိုခွန်အားဖြစ်စေပါတယ်။ဒီပြင်ဒီတန်ရှင်သောဝိညာဉ်တော်ဟာကျွန်တော်ကိုတကူပေးပြီးတော့ဘုရားရှင်အတွက်ကျွန်တော်တက်သေးခံနိုင်ဖို့ရန်အတွက်ရဲဝန်းနဲ့စွမ်းရည်တွေကိုလည်းပေးသနာတော်မူပါတယ်။ဒီပြင်ဒီတန်ရှင်သောဝိညာဉ်တော်ဟာဘုရားသခင်ပါပြများဖြစ်ကြောင်းကိုလည်းကျွန်တော်တက်သေးခံနိုင်ပါတယ်။ဒီပြင်ဒီတန်ရှင်သောဝိညာဉ်တော်ဟာကျွန်တော်ရဲ့တည်တတ်တဲ့ပုတ်ပြတ်တတ်တဲ့ခန္ဓာကိုယ်ကြီးကိုပင်အသက်ရှင်ပြန်စေဖို့ရန်အတွက်တာဝန်ယူထားတဲ့အကြောင်းဒီနေ့ဖော်ပြလိုပါတယ်။ဒါကြောင့်တောတာရှင်များခင်ဗျာဒီနေ့တရက်တာအတွက်ကျွန်တော်အသက်ရှင်တဲ့အခါမှာဒီတန်ရှင်သောဝိညာဉ်တော်ကိုလမ်းပြသွန်သင်မှုအဖြစ်ခံယူထားစေလိုပါတယ်။ဒီတန်ရှင်သောဝိညာဉ်တော်ကျွန်တော်ကိုကောင်းသောအရာမှာကောင်းသောနေရာမှာကောင်းသောလမ်းမှာရှိစေဖို့ရန်အတွက်ဒီနေ့တန်ရှင်သောဝိညာဉ်တော်ကျွန်တော်ကိုလမ်းပြနေပါမယ့်ဆိုတဲ့အကြောင်းမိတ်ဆက်ပေးပါစေ။ To the king be always time in bed to go to the yard king tower say can do yen long na ko ro pai sai cha chi ro ya
နေ့ AWR မြန်မာမျော်လင့်ခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်တည်ဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်စီစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်။ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်သွန်းလုံးချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကပ်နိုင်ကြပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာ။တော်တရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တမချန်းစာပုံမြင်အစီအစဉ်ဖြစ်ပါတယ်ရှင်မြို့လင့်ချစ်အသားမြမအစီအစဉ်ကိုစောင့်မျှော်နားတော်တာဆင်နေကြတဲ့တူလေးတူမလေးတို့အားလုံးမင်္ဂလာပေါင်းနဲ့ပြည့်ဝကြပါစေတူလေးတူမလေးတို့ရေဒီနေ့တမချန်းစာပုံမြင်ကန္တမှာဒေါ်လေးလှလှပြောပြမယ်မသားဖွဲ့ရတမချန်းစာပုံမြင်လေးကတော့အညိုးပြေတဲ့ညီအကိုဆိုတဲ့ပုံမြင်လေးပေါ့ကွယ်သူလေးတူမလေးတို့ရေရာကုန်းဆိုတဲ့ပုပ်ကိုကြီးတူရှိတဲ့ကွယ်သူမဇနီးနှစ်ဦးရဲ့ခလေးတွေအများကြီးရှိတယ်တနေ့တော့ရာကုန်းဟာဇနီးနှစ်ဦးကျုံမနှစ်ဦးနဲ့ခလေးတွေကိုခေါ်ပြီးသူ့အကိုအေးသောရှိတဲ့နေရာကိုသွားကြတဲ့ကွယ်ရာကုန်းဟာအေးတုံပြည်မှာရှိတဲ့အကူအေးသောစီကိုအခိုင်းအစီတွေကိုရှေ့ပြေးဖြစ်ဆေလွတ်တာပေါ့ကွယ်။သူရဲ့အစီကံတွေကပြန်လာတော့ရာကုန်းကိုပြောပြတယ်။ဘယ်လိုပြောပြလဲဆိုတော့ကျွန်တော်တို့ဟာကိုရောအကူအေးသောစီကိုရောက်ခဲ့ပါတယ်။သူလည်းသခင်နဲ့တွေ့ဖို့လာနေပြီ။သူ့မှာအင်အား400ရှိပါတယ်လို့ပြန်ပြောကြတယ်။ဒီခါမှာရာကုန်းကအယံစိုးရင်ကြောက်ရွံ့သွားတဲ့ကွယ်။သူနဲ့ပါလာတဲ့လူတွေတိရစ္ဆာန်တွေကိုနှစ်စုခွဲထားတာပေါ့။ဘာဖြစ်လို့လဲဆိုတော့အေးသောလာလို့ပထမတစုကိုတိုက်ရင်ကျန်တဲ့တစုလွတ်မြောက်နိုင်လိမ့်မယ်လို့တွေးမိပြီးနှစ်စုခွဲလိုက်တဲ့ကွယ်။နောက်ပြီးရာကုတ်ဟာသူ့အကိုအေးသောကသူ့ကိုတိုက်ခိုက်ဖျက်ဆီးမှာကိုစိုးရင်ပူပန်တဲ့အတွေ့ဖျားသခင်ရဲ့ဂတိတော်ကိုတိုင်တဲပြီးအကြီးအကျယ်ဆူတောင်းတော့တာပေါ့ကွယ်။အဲ့ဒီအရမတညတဲပြီးသူ့ရဲ့အကိုအေးသောကိုလက်ဆောင်ပေးဖို့တိရစ္ဆာန်တွေကိုအုပ်စုခွဲပြီးတအုပ်စီကိုအစီကံတယောက်ကြအုတ်ထင်းစီတဲ့ကွယ်ရှေ့ဆုံးမှသွားတဲ့အစီကံကအေးသောကိုအရင်တွေ့တဲ့အခါမှာရာကုတ်ကိုယ်တိုင်နောက်မှလိုက်လာပါတယ်လို့တဆင့်တဆင့်ပြောစီပြီးရာကုတ်ပေးလိုက်တဲ့လက်ဆောင်တွေနဲ့အကိုအေးသောကိုပေးရင်ရာကုတ်အပြစ်မမြင်ပဲခွင့်လွတ်ကောင်းခွင့်လွတ်လိမ့်မယ်ဆိုပြီးလက်ဆောင်တွေကိုကြိုတင်ပို့ကြတဲ့ကွယ်ညတွင်ချင်းပဲရာကုတ်ကဇနီးနှစ်ယောက်နဲ့သားသမီးတွေကိုခေါ်ပြီးရပုတ်မြစ်ကိုဖြတ်ကူးတဲ့ကွယ်။သားမယားတွေနဲ့ပစ္စည်းတချို့ကိုတစ်ဖက်ကန်းကိုပို့ပြီးရာကုတ်ကတော့တယောက်ထဲကြံရစ်ခဲ့တဲ့။ဒီခါမှာရာကုတ်ဟာလူတယောက်နဲ့မိုးလင်းလူဆဲဆဲရောက်တဲ့အထိနှစ်ပါးလုံးတဲ့ကွယ်။အဲ့ဒီလူဟာသူ့မနိုင်မန်းတိတဲ့အခါရာကုတ်တင်ပါးကိုဖိုးလိုက်တဲ့အတွက်အစ်စ်ပြုတ်သွားတယ်။ရာကုတ်ကသူ့ကိုဖမ်းဆွဲထားပြီးကျွန်ုပ်ကိုကောင်းကြီးပေးမှလွတ်မယ်လို့ပြောလိုက်တယ်။အဲ့ဒီလူကသူ့ရဲ့နာမည်ဘယ်လိုခေါ်လဲလို့မေးလိုက်တဲ့ကွယ်သူကလည်းရာကုတ်ကိုပြန်ဖြေတာပေါ့အဲ့ဒီလူကနောက်အခါသင်ရဲ့နာမည်ကိုရာကုတ်လို့မခေါ်ရတော့ဘူးဘာဖြစ်လို့လဲဆိုရင်ဖျားသခင်နဲ့ရောလူနဲ့ရောဆိုင်ပြိုင်အနိုင်ရခဲ့တဲ့အတွက်သင်ရဲ့နာမည်ကိုဣသရေလလို့ခေါ်ရမယ်လို့ပြောပြလိုက်တဲ့ကွယ်ရာကုတ်ကလည်းသင်ရဲ့နာမည်ကိုသိပေရစေလို့ပြောတဲ့အခါအဲ့ဒီလူကငါရဲ့နာမည်ကိုဘာဖြစ်လို့သိချင်ရတာလဲလို့ပြန်မေးပြီးရာကုတ်ကိုကောင်းကြည့်ပေးတဲ့ကွယ်ရာကုတ်ကသူ့ကိုယ်သူငါဟာဖျားသခင်ကိုမျက်နှာချင်းဆိုင်ဖူးတွေ့ရပေမဲ့အသက်ချမ်းသာရနေသေးတယ်လို့ပြောပြီးအဲ့ဒီအရှက်ကိုပေနွေလာလို့ခေါ်ဝေါ်တဲ့ကွယ်ရာကုတ်ဟာပေနွေလာကထွက်တဲ့အခါနေထွက်နေပြီပေါ့သူဟာဒဏ်ရာကြောင့်ထော့ကျိုးထော့ကျိုးနဲ့ဖြစ်နေတာပေါ့ကွယ်အေးသောဟာလူ400နဲ့လာနေတာကိုရာကုတ်မြင်တဲ့အခါသူ့ရဲ့ဇနီးတွေတွေနဲ့ခလေးတွေကိုအရှိအလေအနောက်ဆိုပြီးနေရာချတယ်နောက်ဆုံးကတော့ရာခေလနဲ့ယောသကိုနေရာချထားတဲ့ကွယ်ရာကုတ်ကတော့အရှိဆုံးမှသွားပြီးသူ့ရဲ့အကိုအေးသောစီကိုသွားတယ်သူ့အကိုကိုခုနှစ်ကြိမ်ဥညွတ်ပြီးအယိုသေးပြုတ်တဲ့ကွယ်အ
ေသောကလည်းသူ့ညီရှာကုတ်ကိုလည်းတွေးရောပြေးပြီးဖက်ရန်နှမ်းရှုပ်တာပေါ့ကွယ်။နောက်ပြီးသူတို့နှစ်ယောက်စလုံးငိုကြွေးကြတယ်။မိမနဲ့ကလေးတွေကိုတွေ့တဲ့အခါအေသောကသူတို့ဟာဘယ်သူတွေလဲလို့မေးတော့ရှာကုတ်ကဖျားသခင်ကျွန်တော်ကိုပေးတဲ့မိမနဲ့ကလေးတွေဖြစ်တယ်လို့ပြန်ပြောတဲ့ကွယ်။ရှာကုတ်ရဲ့ဇနီးတွေတွေနဲ့ကလေးတွေလည်းအေသောအနာချစ်ကပ်ပြီးတော့အေသောကိုဥညွတ်ကြတယ်။အေသောကလမ်းမှာတိရစ္ဆာန်အုပ်တွေကိုတွေ့ခဲ့ကြောင်းဘာကြောင့်အရှင်သွားခိုင်းလဲဆိုတဲ့အကြောင်းမေးတဲ့အခါအကိုစီကမျက်နှာရချင်းတဲ့အကြောင်းပြောပြတော့အေသောကသူ့စီမှာလဲဥစ္စာပစ္စည်းအလုံးလောက်ရှိပါတယ်ဆိုတဲ့အကြောင်းညီရဲ့ပစ္စည်းကိုပြန်ယူသွားဖို့ပြောတဲ့ကွယ်ရာကုတ်ကလဲသူ့အကိုသူ့ကိုကြီးကြီးပြူပြူလက်ခံတဲ့အတွက်ကျေးဇူးတင်ကြောင်းလက်ဆောင်ကိုလဲအတင်းပေးလိုက်တဲ့အတွက်နောက်ဆုံးအေသောဟာလက်ခံလိုက်ရတဲ့ကွယ်ခလေးတို့ရေရာကုတ်ကသူ့ခလေးတွေလဲငယ်သေးတော့နှုတ်နယ်ကြတယ်ခရစ်စံတွေလည်းခီးပန်းလာခဲ့လို့နောက်မှဖြည်းဖြည်းလိုက်ခဲ့မယ်လို့ပြောတော့အီသောကသူ့ညီရာကုတ်မိသားစုတွေကိုကူညီဆောက်ရှောက်ဖို့သူ့လူတွေကိုထားခဲ့ဖို့ပြောပေမဲ့ရာကုတ်ကမလိုတဲ့အကြောင်းပြန်ပြောတော့အီသောလည်းအေးတုံကိုပြန်သွားတော့တာပေါ့ကွယ်ရာကုတ်ဟာပါတနာယံပြည်မြောက်ပိုင်းမှာပြန်လာပြီးခါနန်ပြည်မှာရှိတဲ့ရှေခေမြို့ကိုလုံလုံခြုံခြုံရောက်ရှိခဲ့တယ်မြို့နာမြေခွက်မှာစခန်းချတယ်အဲ့ဒီအရမရစ်ပလင်ကိုတီးပြီးပလင်ကိုအေးလီလော့ဣဒရေလာလို့ခေါ်တွင်စေတဲ့ကွယ်ခလေးတို့ရေအေသောဟာတစ်ချိန်ကရာကုတ်ရဲ့သားဦးအရာကိစ္စကြောင့်တော်တော်လေးစိတ်ဆိုးပြီးအညိုးထားတာပေါ့ဒါပေမဲ့နှစ်တွေလတွေကြာလာတာနဲ့အမျှညီကိုနှစ်ယောက်ဟာသားတွေသမီးတွေလည်းကိုစီရှိလားပစ္စည်းတွေလည်းကိုစီတိုးပွားလာခဲ့ကြတာပေါ့ကွယ်ဒီချိန်မှာတေထာညိုးထားတဲ့ဒေါသစိတ်တွေပြေပြောက်ပြီးတယောက်နဲ့တယောက်ခွင့်လွတ်နိုင်ခဲ့ကြတဲ့အတွက်ညီကိုနှစ်ယောက်ရဲ့မိသားစုသည်သည်ပျော်ပျော်ရွှင်ရွှင်နဲ့နေထိုင်သွားကြရတဲ့ကွယ်။ဒါကြောင့်ကလေးတို့လည်းတဦးနဲ့တဦးအညိုးမထားကြဘဲတဦးအဖြစ်ကိုတဦးခွင့်လို့ပြီးပျော်ရွှင်ချမ်းမြေ့မှုကိုရယူနိုင်ကြပါစေကွယ်။ကလေးတို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။အမျိုးလင့်ချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်းရေ39931033690သို့မဟုတ်39931033696သို့ဆက်သွယ်နိုင်ပါလိမ့်ရှင်။ဒေါက်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါလေရှင်။ဟေးကွာ။အော်၊မေးခွန်းလား။ဒီမေးပါ။ဒီမေးဖို့ရည်ရွယ်ချက်ချင်းအဖြေရှိတယ်ရှိတယ်ရှိတယ်ဖြေရှိတယ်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 မေးရှင်ဖြေရှိတဲ့ကဏ္ဍကနေတောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်ဒီကဏ္ဍကိုကျွန်တော်လာမျိုးဝင်းကနေစီစဉ်တင်ဆက်တာဖြစ်ပါတယ်ဒီအစီအစဉ်မှာမေးခွန်းများကိုကူညီဖြေကြားပေးမဲ့ပုဂ္ဂိုလ်ကတော့ဆရာဦးနွယ်ဦးဖြစ်ပါတယ်ခင်ဗျာဆရာဦးနွယ်ဦးမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာကြီးရခင်ဗျာဒီနေ့ရှင်မသက်ခရစ်ဝင်ခန်းကြီး25အငယ်45မှာဖော်ပြထားတဲ့အကြောင်းအရာတစ်ခုကိုကျွန်တော်မေးမြန်းလိုပါတယ်ရှင်မသက်ခရစ်ဝင်ခန်းကြီး25အငယ45မင်းကြီးကငါအမှန်ဆိုသည်ကားတင်တို့သည်ဤသူတို့တွင်အငယ်ဆုံးသောသူတယောက်အားမပြုသမျှတို့ကိုငါအားမပြုကြပြီဟုပြန်၍မိန့်တော်မူလတံထိုသူတို့သည်ထာဝရပြစ်ဒဏ်ကိုခံရသို့၎င်းဖြောက်မှတ်တော်သူတို့မူကားထာဝရအသက်ရှင်ရာတို့၎င်းတွားရကြလက်တန်ဟုမိန့်တော်မူ၏ဆရာဒီမှာထာဝရအသက်ရတဲ့လူအတွက်ကတော့ဒါပြဿနာမဟုတ်ဘူးထာဝရပြစ်ဒဏ်ဆိုတဲ့စကားလုံးမှာကထာဝရဆိုတဲ့အတွက်ကြောင့်အပြစ်ဒဏ်ခံရမဲ့သူကတစ်ချိန်လုံးမနာတမ်းထာဝရမိလောင်နေမှာလားဒါမို့ထာဝရဆိုတဲ့ပြစ်ဒဏ်ကလုံးဝမငြိမ်းမသက်နိုင်တော့တဲ့အပြစ်ဒဏ်ကြီးလားတခါမှမပြေမပြောက်တော့ဘူးလားဆရာရဲ့ဒါကိုကျေးဇူးပြုရှင်းပြပေးပါအောင်ဆရာရဲ့မြစ်တဲခံပါလေဟုတ်ကဲ့ဆရာဒီကြမ်းချက်ကိုသေသေးချာချာနားမလဲတို့လူတော်တော်များများဟာခ
ရိယန်ဘာသာတရားကအင်မတန်မှရက်စက်တဲ့ဘာသာတရားဆိုပြီးတော့ထင်လွဲတတ်ကြပါတယ်။တချို့ခရိယန်ဖြစ်ပြီးတဲ့ပုံကူတွေကလည်းပဲဒီကျမ်းချက်ကိုလေ့လာမိတဲ့အခါမှာခရိယန်ယုံကြည်ခြင်းကိုစွန့်လွတ်ပြီးတော့ကျမ်းစာကိုလည်းကြောခိုင်းသွားတာတွေ့ရပါတယ်။သို့တော်ဒီနေရာမှာကျွန်တော်တို့ကြည့်လိုက်တဲ့အခါထာဝရပျက်စီးခြင်းဆိုတာကလူကိုထာဝရပြစ်ဒဏ်ခတ်ခြင်းကိုဆိုလိုခြင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့လူတစုကတော့ကောင်းဝင်နိုင်ငံတော်မှာထာဝရသက်ကိုရရှိမှာဖြစ်တယ်။ထာဝရသက်ဆိုတာကမသေးနိုင်တဲ့အဖြစ်ကိုဆိုလိုခြင်းဖြစ်ပါတယ်။သို့တော်လည်းပဲမီးလောင်ခြင်းခံရတဲ့ပုံကိုယ်တွေကတော့လောင်ကျွမ်းခြင်းဆိုတဲ့အတွက်ကြောင့်ကျွမ်းသွားမဲ့အချိန်ကာလရှိပါတယ်။ထာဝရအသက်မဟုတ်ပါဘူး။ဒါကြောင့်မီးဟာလောင်စာကုန်တဲ့အခါမှာငြိမ်းသွားမှာဖြစ်ပါတယ်။သို့တော်လည်းပဲဒီထာဝရပြစ်ဒဏ်ကိုခံရတဲ့ပုံကိုယ်တွေအနေနဲ့ကတော့ဘယ်တော့မှဒီအပြစ်ဒဏ်ကနေပြီးတော့လွတ်ငြိမ်းချမ်းသာခွင့်ကိုဘယ်တော့မှမရတော့ပါဘူး။ဒါဒီကြမ်းကြက်ရဲ့ဆိုလိုရင်းကထာဝရအပြစ်ဒဏ်ဆိုတာကလွန်ငိမ့်ချမ်းသာခွင့်မရတော့တဲ့အပြစ်ဒဏ်မျိုးကိုဆိုလိုခြင်းဖြစ်ပါတယ်။ဥပမာကျွန်တော်တို့ကျမ်းစာထဲကိုပြန်ကြည့်လိုက်တဲ့အခါမှာသက်သာလောနိဒုတိယဆောင်အခန်းကြီး1အငယ်6မှာကျွန်တော်တို့ဘယ်လိုတွေ့ရလဲဆိုလို့ရှင်ထာဝရပျက်စီးခြင်းဆိုတဲ့စကားလုံးကိုသုံးထားတာကိုကျွန်တော်တို့တွေ့ရပါတယ်။နောက်တစ်ခါဗျာဒိတ်အခန်းကြီး21အငယ်8မှာလည်းပဲဒုတိယသေခြင်းဆိုတဲ့စကားလုံးကိုသုံးထားတာတွေ့ရပါတယ်။ဒါဒီဒုတိယသေခြင်းဆိုတာကထာဝရပြစ်ဒဏ်ကိုဆိုလိုခြင်းဖြစ်ပါတယ်။ဒါဒီနေရာမှာဒီကြမ်းကြက်သည်ငရဲမီးကထာဝရလောင်ကျွမ်းနေခြင်းကိုဆိုလိုခြင်းမဟုတ်ဘဲနဲ့ဒီလောင်ကျွမ်းတဲ့ပုံကိုယ်တွေကထာဝရပြစ်ဒဏ်ရဲ့အောက်မှာစီရင်ခြင်းကိုခံရပြီးတော့လွတ်ငြိမ်းချမ်းသာခွင့်မရှိဘူးဆိုတာကိုဆိုလိုခြင်းဖြစ်ပါတယ်။သို့တော်မီးဆိုတဲ့အတွက်ကြောင့်လောင်စာကုန်ရင်တော့ဒီမီးကငြိမ်းသွားမှာဖြစ်ပါတယ်။တော်ရရှင်များခင်ဗျာအမေးရှင်အဖြေရှိတဲ့ကဏ္ဍကနေတော်ရရှင်တို့ထံကလာတဲ့မိကွန်များကိုအလင်းအသင်းသလိုဖြေချပေးတဲ့ကဏ္ဍဖြစ်ပါတယ်ဒီကဏ္ဍမှာတော်ရရှင်တို့တိရှိမင်းမြန်းလို့တဲ့တမာကျန်းစာထဲမှာအကြောင်းအရာများကိုမင်းမြန်းဖို့ရန်တဲ့လိုက်လဲစွာကြိုဆိုအပ်ပါတယ The king moved all day
ချစ်အတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာရိုက်တက်တာအမ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်။ email နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်။ internet ကနေ radio အတန်းတွေအစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့www.awrmyanmar.org ဖြစ်ပါတယ်ရှင်။သောတာရှင်များရှင်။ဓာရီတော်အတန်းစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များသင်နှင့်သင်ကျမ်းမာရေးစာပြီးစာဥသင်တန်းရှာဖွေတွေ့ရှိခြင်းလမ်းညွှန်စာပြီးစာဥသင်တန်းကျမချင်းနဲ့တက်ရှိချင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဦးတင်နန်းတို့ဖြစ်ပါတယ်ရှင်တင်နန်းအလုံးဟာအခမဲ့တင်နန်းတွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဦးဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဦးဌာနစာတိုက်တက်တာမှတ်683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တတ်ရှင်များခင်ဗျာမျော်လင့်ချင်းအတန်းမြန်မာအစီအစဉ်ကိုနေ့စဉ်နံနက်6နာရီခွဲမှ9နာရီထိ31မီတာ kHz 985ညာပိုင်း9နာရီမှ9နာရီခွဲအထိ19မီတာ kHz 15215မှအတန်လွင့်ပေးနေပါတယ်ခင်ဗျာAWR မျော်လင့်ခြင်းအစာခရစ်တော်ကိုမျော်လင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျော်လင့်ခြင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေဂျေစုတင်ပါတယ်ခင်ဗျာ